ဘောနော်ဒါ15 full rate နေမှာကျွန်တော်ဒါ low ရဲ့ ball လူပြီးရကျွန်တော်အဲ့ low loss တွေတော့ကျွန်တော်ဒါ15 215ကျွန်တော် 215 ကျွန်တော်ဒါ full rate out ပေါ့ကျွန်တော်ဒီ bypass ဆိုတဲ့ဟာဘောနော် bypass ဆိုတဲ့ခလုတ်လေးကိုကျွန်တော်ဒါအင်ထားပြီးမှဖြစ်မယ်ဘောနော်တကယ်လို့ bypass အားလုံးပဲမင်္ဂလာပါခင်ဗျာအောင်နဂုံ audio center နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်ဒါ 8K ကျွန်တော် professional audio နေပြီးတော့ထွက်ရှိထားတဲ့ကျွန်တော် 8K CB 800ဆိုတဲ့မင်းစင်မစားလေးနဲ့ကျွန်တော်ဒါပြန်လဲပြီးတော့မိတ်ဆက်ပြီးမှဖြစ်ပါတယ်ကျွန်တော်သူ့ရဲ့အသုံးပြုနည်းစနစ်တွေဘယ်လိုနေရာမှာဘယ်လိုလေးသုံးရတယ်ဆိုတဲ့အနေထားလေးတွေကိုကျွန်တော်ရှေ့မှာလဲရှင်းပြပေးပြီးဖြစ်ပါတယ်ဗျဒါပေမဲ့တချို့ customer တွေကျွန်တော်မသိသေးတဲ့ customer တွေဒီ CB 800ကိုကျွန်တော်ဘယ်လိုလေးအသုံးပြုရမယ်ဆိုတာကိုအသေးစိတ်မသိသေးတဲ့ကျွန်တော်ရဲ့ customer တွေအတွက်ဒါကျွန်တော်ပြန်လဲပြီးတော့ရှင်းပြပေးမှဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့တူသူ့ရဲ့အသုံးပြုပုံလေးတွေကိုတစ်ချက်ကြည့်လိုက်ကြအောင်ခင်ဗျဒီမှာဆိုရင်ကျွန်တော်သူ့မှာပါဝင်တဲ့ function တွေကတော့ကျွန်တော်ဒီ low ပါမယ်ကျွန်တော်ဒီ mid ပါမယ်ပြီးတော့ကျွန်တော် set ဥပါတိသက်ပြန်ပြီးတော့လွတ်လွတ်ရမယ်ပေါ့နော်ကျွန်တော် low ဆိုရင်လည်း low ရဲ့ frequency တွေကိုအနိုင်မြင့်အတက်ကြပြန်ပြီးတော့ကျွန်တော်ဒါကျွန်တော်ပြန်ပြီးတော့မြှောက်လို့ရတယ်လို့ high ရဲ့ frequency တွေကိုလည်းကျွန်တော်သူ့ရဲ့အနိုင်မြင့်အတက်ကြကျွန်တော်ဒါပြန်လဲပြီးတော့တချမ်းချင်းစီမြှောက်လို့ရမှာဖြစ်ပါတယ်ဒါပြင်ကျွန်တော်ဒီ set ဥပါတိသက်လွတ်ချင်တဲ့ customer တွေအတွက်ဆိုရင်လည်းကျွန်တော်ဒါ set ဥပါတိသက်ကျွန်တော်ဒါလွတ်လို့ရတဲ့ကျွန်တော်နေထားမျိုးလေးလည်းပါပါတယ်ပြီးတော့ကျွန်တော်ဒီဆောက်ပါဆိုရင်လည်းဆောက်ပါဘောလူပါမယ်ပြီးတော့သူ့ရဲ့ frequency ကိုကျွန်တော်အသေးစိတ်ပြန်ပြီးတော့ချိန်ကြီးလို့ရတဲ့ကျွန်တော်ဒါ frequency ဘောလူလည်းပါမယ်ပေါ့နော်နောက်တစ်ခုအားသာတာကကျွန်တော်ဒီ nebet ဒီမှာဆိုရင်ဒီ sign နဲ့ sign ခွဲရတဲ့အနေထားမျိုးမှာကျွန်တော်ဒီ mixer တွေပါတွေနဲ့မပါခဲ့ဘူးသူ့ကြည့်ပဲတစ်လုံးတီးတန့်တစ်လုံးနဲ့တီးတန့်သုံးမယ်ဆိုရင်လည်းကျွန်တော်ဒါအသုံးပြုလို့ရအောင်စတစ်တွေပါမယ်ပြီးရင်ကျွန်တော်ဒါ bluetooth တွေပါမယ်ပေါ့နော်ဆိုတော့ function အနေတော်တော်များများစုံလာဖြစ်တဲ့အတွက်အသုံးပြုရလဲတော်တော်လေးအဆင်ပြေမဲ့ပစ္စည်းလေးလည်းဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်သူ့ရဲ့အသုံးပြုပုံလေးတွေကိုတစ်ချက်အသေးစိတ်ပြန်ပြီးတော့ရှင်းပြပေးပါမယ်နော်ဟုတ်ကဲ့ပါကျွန်တော်ဒါကတော့ဒီသူ့မှာပါဝင်မဲ့ကျွန်တော်ဒါဘောလူလေးတွေတစ်ချက်ပြပေးမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တစ်ချက်နဲ့ကိုဘောလူကကျွန်တော်ဒီ main ball လို့ပါဝင်၅လုံးပါမယ်ဒီဘက်မှာဆိုရင်လည်းကျွန်တော်၅လုံးပါမယ်အဲ့ဒီပြင်ကျွန်တော်ဒါဆောက်ပါအတွက်ကျွန်တော်ဒါ၂လုံးပေါ့နော်ဆောက်ပါဘောလူနဲ့ frequency ပြန်ညှိလို့ရမယ်ဘောလူကျွန်တော်၂လုံးပါမယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာကဒီ foreign output တွေလွတ်တဲ့အခါမှာကျွန်တော်low ဆိုရင်လည်း low ရဲ့ frequency ကျွန်တော်ဒါပုံမှန်လွတ်တဲ့အတောင်မှာကျွန်တော်အားရမှုနည်းလို့ပြန်ပြီးတော့မြှောက်ချင်တဲ့ customer တွေအတွက်ဆိုရင်ကျွန်တော်ဒီမှာဆိုရင်သူကဒီ low ရဲ့ကျွန်တော် ball လူပါမယ်ပေါ့နော်ဒါ15 full rate နေမှာကျွန်တော်ဒါ low ရဲ့ ball လူပြီးရင်ကျွန်တော်အဲ့ low ball လူကိုမှကျွန်တော် frequency ပြန်ပြီးတော့ညှိလို့ရမယ်ကျွန်တော်ဒါ frequency ball လူလေးလည်းပါမယ်ပေါ့ပြီးတော့ကျွန်တော်ဒီ high mid တွေကိုမြှောက်ချင်တယ်ဆိုရင် high mid ကိုမြှောက်မှာကျတော့ကျွန်တော်ဒီမှာသူက high လို့ပါတယ်ပေါ့နော် highhigh mid ဆိုတာလေးပါတယ်အဲ့ကောင်လေးကိုကျွန်တော်ဒါဘောလူးတင်မယ်ပြီးရင်ကျွန်တော်ဒီ high mid ကထုတ်လိုက်တဲ့အတန်ကိုလိုတဲ့အတန်ကိုဒီဘောလူးလေးနဲ့ကျွန်တော် frequency ဘောလူးလေးနဲ့ပြန်ပြီးတော့ညှိပေးမှာဖြစ်ပါတယ်တခုပြောချင်တာကျွန်တော်ဒီဘောလူးတွေကိုကျွန်တော်အသေးစိတ်ကစားခြင်းလေဆိုရင်ဒီကျွန်တော်ဒီ bypass ဆိုတာပေါ့နော် bypass ဆိုတဲ့ခလုတ်လေးကိုကျွန်တော်ဒါအင်ထားပြီးမှဖြစ်မယ်ပေါ့နော်တကယ်လို့ bypass ကမအင်ငယ်ဘူးကြွထားမယ်ဆိုရင်တော့ကျွန်တော်သူ့ရဲ့ဒီဘောလူးတွေကအလုံးလုံးပြီးမှာမဟုတ်ပါဘူးဗျအဲ့တော့ကျွန်တော် channel 2ကလည်းအဲ့ဒီကျွန်တော်ဒီ channel 1 need ပါပဲကျွန်တော်ဒါ low ya frequency တွေ high mid frequency တွေကိုကျွန်တော်ဒါပထမရှင်းပြခဲ့သလိုပဲအသေးစိတ်ပြန်ပြီးတော့ညှိလို့ရမှာဖြစ်ပါတယ်ကျွန်တော်ဒီဆောက်ဥပါကျွန်တော် output ဆောက်ဥပါ output ကနေပြီးတော့ကျွန်တော်ဒီ woofer တွေအတွက်တီးတန့်ပြန်ပြီးတော့ချိန်ကစားခြင်းနဲ့ဆိုရင်ဒီမှာသူက bass ဆိုတဲ့ ball လူးပါမယ်ပေါ့နော်ဒီ ball လူးလေးတင်မယ်ပြီးတော့ကျွန်တော် frequency range ကိုကျွန်တော်ဒီမှာလိုသလိုလေးပြန်ပြီးတော့ကျွန်တော်ဒီ filter နဲ့ဖြတ်မယ်ပေါ့နော်ကျွန်တော်ဒီ low ကိုဘယ်လောက်နဲ့ကျွန်တော်ဒါဖြတ်ပြီးတော့သုံးခြင်းလဲဥမာ100နဲ့သုံးခြင်းလား140နဲ့သုံးခြင်းလား200သုံးခြင်းလားပေါ့နော်ဒီကောင်လေးနဲ့ပြန်ပြီးတော့ချိန်ကြီးပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါအဲ့တော့ကျွန်တော်နဲ့ဒူသူ့ရဲ့အသုံးပြုပုံလေးတွေကိုတစ်ချက်လောက်ကျွန်တော်ဒါအတန်လေးစမ်းကြည့်လိုက်ကြအောင်ခင်ဗျဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီမစ်စမစာလေးကိုကျွန်တော်ဘယ်လိုလေး join ရတယ်ဆိုတာလေးကျွန်တော်အစားဆုံးလေးတစ်ချက်ပြပေးပါမယ်เนาะအဲ့တော့ကျွန်တော်ဒီမစ်စာကနေထွက်လာမဲ့ဒါကြိုးလေးနှစ်ချောင်းပေါ့เนาะဒီကြိုးလေးနှစ်ချောင်းကိုကျွန်တော်ဒါဒီမစ်စမစာ CB 800ရဲ့ကျွန်တော်ဒါ input ကိုဝင်လိုက်မယ်ပေါ့เนาะပြီးရင်ကျွန်တော်ဒီမှာအခုလောလောဆယ်တော့ကျွန်တော်ဒါ15 215ကျွန်တော်ဒါ full rate output လွှတ်ပေးပါမယ်เนาะအဲ့တော့ကျွန်တော်ဒီမှာ channel 1ရဲ့ output ကိုထုတ်မယ် channel 2ရဲ့ output ကိုထုတ်မယ်ပြီးရင်ကျွန်တော်ဒီကြိုးနှစ်ချောင်းကပို့သုံးညင်နဲ့ကျွန်တော်ဒီ215မောင်းမဲ့ amplifier တဲ့ကိုဝင်မယ်ပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ဒါစတင်အသုံးပြုလို့ရပါတယ်ဘယ်လိုလေးချိန်ရမယ်ဆိုတော့ကျွန်တော်တစ်ချက်ပြပြလိုက်ပါမယ်နော်ဟုတ်ကဲ့ပါအဲ့ဒီတော့ကျွန်တော်တို့ကမင်ဇာနဲ့အသုံးပြုမှဖြစ်တဲ့အတွက်ကျွန်တော်ဒီပထမဦးဆုံးဒီ input ခလုတ်လေးနဲ့ကျွန်တော်ဒါ AUX ဘက်ကိုကျွန်တော်ဒါရောက်အောင်ရွှေ့ပြရမှာဖြစ်ပါတယ်ဗျာတကယ်လို့ AUX မဟုတ်ခဲ့ဘူး optical တို့ BT တို့ USB တို့ဖြစ်နေတယ်ဆိုရင်တော့မင်ဇာနဲ့ချိတ်ထားတာဖြစ်တဲ့အတွက်ကျွန်တော်အတန်လာမှာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်ပထမဦးဆုံး input ကနေပြီးတော့ကျွန်တော်ဒါ AUX ဘက်ကိုရောက်အောင်ကျွန်တော်ရွှေ့ပြရမှာဖြစ်ပါတယ်အဲ့တော့ရွှေ့ပြပါပြီပေါ့เนาะရွှေ့ပြီးတော့ကျွန်တော်ဒီမှာတစ်ချက်အတန်လေးလာမလားတစ်ချက်စမ်းကြည့်လိုက်မယ်เนาะဒါဆိုရင်တစ်ချမ်းစပြီးတော့လာပြီပေါ့ပြီးတော့ကျွန်တော်ဒီအခုသုံးတဲ့နေထားမျိုးဆိုရင်ဒါကျွန်တော်ဒါဒဲ့ပေါ့နော်အဲ့တော့ကျွန်တော်သူ့ကိုအသုံးပြုမှဖြစ်တဲ့အတွက်ဒီ bypass ဆိုတာလေးကိုကျွန်တော်အင်ပေးလိုက်မယ်ပေါ့နော်ဒါအင်လိုက်မယ်
ဒါကတော့ကျွန်တော်ဒီကောင်ကတော့ကျွန်တော်ဒါ high ရဲ့ high ရဲ့ဘောလူးပေါ့နော် high ဘောလူးကိုကျွန်တော်အသေးစိတ်ပြန်ပြီးတော့ချိန်ညင်တယ်ဆိုရင်ဒီကောင်လေးနဲ့ချိန်ညှိလို့ရတယ်ဒါဒီဘက်ဆိုရင် high တန်ပို့ပြီးတော့ဆက်သွားမယ်ပေါ့နော်ဒါဒီဘက် frequency ပြန်ရွှေ့လိုက်မယ်ဆိုရင်ကျွန်တော်ဒါ high mid နည်းနည်းလေးပို့ပြီးတော့ဆန်သွားမယ်ပေါ့ဒါကကျွန်တော်ဒီ high mid ပဲပေါ့နော် low mid ဘက်ကျတော့ကျွန်တော်ဒါ low ရဲ့ဘောလူးပြီးရင်ကျွန်တော် low ကိုကျွန်တော်ဒါအတန်ပြန်ပြီးတော့ချိန်ညှိလို့ရတယ်ဒီမှာဆိုရင်ကျွန်တော်ဒီဘက်ကိုရွှေ့မယ်ဆိုရင်သူက low mid နည်းနည်းလေးပြန်တန်သွားမယ်ပေါ့အဲ့တော့ဒီကောင်ကိုလည်းကျွန်တော်ကဒါလေးနှိပ်ပြရမယ်ပေါ့နော်ဟုတ်အဲ့တော့ဒါတစ်ချမ်းလေဒီဘက်ချမ်းလေလည်းအဲ့လိုနီးလိုပဲကျွန်တော်ဒီမှာတစ်ချက်တင်မယ်ပြီးတော့ကျွန်တော်ဒီ high volume တင်မယ် higher frequency လို့တလို့ကစားမယ်ပြီးတော့ကျွန်တော် low low volume တင်မယ် low ရဲ့ frequency ကိုကျွန်တော်ဒါ low တလို့ကစားမယ်ပေါ့နော်ဟုတ်ဒါလေးကိုကြားလိုက်မယ်ဆိုရင်သူ့ရဲ့ကျွန်တော်ဒီဘောလူးတွေအလုံးလုံးမှမဟုတ်တော့ပါဘူးเนาะအဲဒါလေးပြပြမှာသူကအမြင့်ပြပါတော့ဒါတော့ကျွန်တော်ဒီ215တို့ပြန်ကျွန်တော်212 line rate တွေကိုကျွန်တော်ဒါ foreign output တွေကိုကျွန်တော်ဘယ်လိုလေးချိန်ညှိရတယ်ဆိုတာတစ်ချက်ပြပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပါတဲ့ sub output လေးလည်းကျွန်တော်တစ်ချက်ဆန့်ပြပေးပါမယ်ခင်ဗျာဟုတ်ဒီမှာကျွန်တော်ဒီ sub output ကိုသုံးမယ်ဆိုရင်တော့ဒီ XLR ခေါင်းကြီးတွေနဲ့သုံးခဲ့မယ်ဆိုရင်ကျွန်တော်ဒါသူကတော့ဒီ output ကတစ်ခုပဲပါမယ်ပေါ့နော်တစ်ခုတည်းပါတော့ဒီလိုအဲခေါင်းကြီးနဲ့သုံးခဲ့မယ်ဆိုရင်ကျွန်တော်ဒီအဲ218ကျွန်တော်ဒါကြောင့်ကျွန်တော်ဒီဟိုပါဘောလို우ဖာတွေကိုမောင်းမဲ့ကျွန်တော်ဆက်ကနေပြီးတော့ parallel ထားပြီးတော့မောင်းမဲ့ဆိုရင်လည်းဒါမောင်းပြီးတော့အသုံးပြုလို့ရတယ်လို့တကယ်လို့ကိုကဟိုခေါင်းကြီးနဲ့မသုံးခြင်းဘူးခေါင်းအသေးနဲ့မှကျွန်တော်နှစ်ခေါင်းကျိုးနှစ်ချောင်းသွားခြင်းလေဆိုရင်လည်းဒီဘက်ကကျွန်တော် RC output ကနေပြီးတော့လည်းထုတ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုလောလောဆယ်တော့ဒီခေါင်းကိုကျွန်တော်ဒါတခေါင်းနဲ့ပဲ XLR ခေါင်းကြီးနဲ့ကျွန်တော်ဒါ low output ကျွန်တော်ဒါမောင်းပြလိုက်ပါမယ်เนาะဟုတ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒါ sub output လေးတစ်ချက်လွတ်ပြီးမယ်ပေါ့နော်ဒါ sub output ကကျွန်တော်ဒါ video camera နဲ့ရိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒါ low output ရဲ့အတန်အတွက်ကိုတော့ပြပြသားသားဒါချသိရမှာမဟုတ်ပါဘူးเนาะဒါကတော့ကျွန်တော်ဒါ base ရဲ့ subwoofer ရဲ့ volume ပါဗျအဲသူ့ရဲ့ frequency ကိုဒီမှာကျွန်တော်အဲသူ့ရဲ့အနိုင်မြတ် low mid နည်းနည်းတန်ရင်လားဒါမှမဟုတ်ကျွန်တော်ဒီ woofer တန် EE လေးသုံးရင်လားဗောနော်ဒီ frequency ကျွန်တော်ဒီ volume ကနေပြီးတော့ဒါချိန်ညှိလို့ရမှာဖြစ်ပါတယ်ဒါတကယ်ဒါအပြင်ကျွန်တော်ဒီပို့ပြီးတော့အားတာတာကကြတော့ကျွန်တော်ဒီအဲ 2i မောင်းတဲ့အခါမှာကျွန်တော်တစ်ချမ်းမောင်းနေပြဿနာမရှိဘူးနှစ်ချမ်းထည့်တဲ့အခါမှာကျွန်တော် phase တွေအောက်နေတယ်ဆိုရင်လေဒီဆက်ကနေပြီးတော့ကျွန်တော်ဒါဟိုကျိုးတွေပါလေပြန်ချင်းစရာမလိုပဲねဆက်ကနေပြီးတော့ပဲဟို face ကိုမှတ်အောင်ကျွန်တော်ပြန်တဲ့လို့ရတယ်ဗောနော်ဒီမှာဆိုရင်ကျွန်တော်ဒါ face အဲကျွန်တော်ဒီပြန်ချင်းနဲ့ခက်လုတ်လေးရောပါမှာဖြစ်ပါတယ်ဗျဟုတ်အဲ့တော့ကျွန်တော် face ကြီးအောင့်နေတယ်ဆိုရင်တော့ဒီကောင်လေးကိုနှိပ်ပြလိုက်ဗောနော်ပုံမှန်မှန်နေတယ်ကျိုးတွေကအားလုံးတုံ့ပြုထားတာမှန်နေဆိုရင်တော့ဒီကောင်လေးကိုပုံမှန်တိုင်းပဲကြွားပြီးတော့အသုံးပြုပြလိုက်ဗောနော်ဟုတ်အဲ့တော့ကျွန်တော်သူ့မှာပါတဲ့ဒီ71လေးတွေရောအဲကျွန်တော်တစ်ချက်ဆက်ပြပေးပါမယ်ဗျာဟုတ်ကဲ့ပါဒါကတော့ကျွန်တော်ဒါ USB လေးနဲ့ဒဲဆန်းပြီမှာဖြစ်ပါတယ်ကြာမစားတွေပါတယ်မခံတော့ဘူးကောနော် USB ကတော့ရှင်းတယ်ကျွန်တော် USB 71တချောင်းဆက်လိုက်တာနဲ့သူက USB ကိုတန်းရွှေ့ပေးမယ်ဒီမှာလိုတဲ့အတန်လေးကြီးကျွန်တော်ဒါချိန်ပြီးတော့ကစားလို့ရမယ်ကောနော်အဲ့ပြင်ကျွန်တော်ဒါ Bluetooth နဲ့ချိန်သုံးနေတယ်ဆိုရင်လည်း input ကနေပြီးတော့ Bluetooth function back ကိုရွှေ့အောင်ကျွန်တော်ရွှေ့ပြီးတော့ကျွန်တော်ဒီဆိုကျွန်တော်ဒီ phone ကနေပြီးတော့ချိန်ပြီးတော့အသုံးပြုလို့ရပါတယ်ခင်ဗျာဒါ Bluetooth function ဆိုလဲကျွန်တော်ဒါအဝေးထိဆွဲအောင်ကျွန်တော်သူ့ရဲ့ဆွဲအကောင်းနဲ့ကျွန်တော်5.0အထိကျွန်တော်ဒါအသုံးပြထားတယ်ဗောနော်အဲ့တော့ကျွန်တော် Bluetooth နဲ့ချိန်ပြီးတော့အသုံးပြခဲ့မယ်ဆိုရင်လည်းအဝေးဆွဲအားလေးလည်းကောင်းတာဖြစ်တဲ့ဆိုရင်နေဘက်ကကျွန်တော်ရဲ့ဒီဆက်ဆရာလေးတော်တော်များများချိန်ပြည့်တဲ့ပစ္စည်းလေးဖြစ်ပါတယ်ခင်ဗျာ Okay ပါအဲ့တော့ကျွန်တော်ဒါ
နယ်ဘက်ကဆက်စရာတွေလည်းတော်တော်များများအကြိုက်တွေ့တဲ့ဒီစီမရှိရာလေးကိုကျွန်တော်ဒါဝယ်ယူအားပေးခြင်းနဲ့ဆိုရင်ကျွန်တော်အောင်နဂိုအော်ဒီယိုစင်တာရဲ့ဖုန်းနံပါတ်များဖိကြတဲ့ကျွန်တော်0905လုံး8943 0905လုံး8953အဲဒီဖုန်းနံပါတ်များကိုလည်းဆက်သွယ်မေးမြန်းဝယ်ယူအားပေးလို့ရတယ်လို့ကျွန်တော်အောင်နဂိုအော်ဒီယိုစင်တာရဲ့ Facebook Messenger ကျွန်တော်ဒီ YouTube Channel တို့ကနေပြီးတော့တဆင့်ဝယ်ယူအားပေးမယ်ဆိုရင်လည်းအားပေးလို့ရပါတယ်အဲ့တော့ကျွန်တော်ဒီ CB 800လေးအားဆိုရင်ကျွန်တော်ဒါအောင်နဂိုအော်ဒီယိုစင်တာကိုရောက်တဲ့အလျောက်ကျွန်တော်ဒါတော်တော်များများလေးလည်းအကြိုက်တွေ့တဲ့ပစ္စည်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်ဝယ်ယူအားပေးကြဖို့လည်းကျွန်တော်ဒါဖိတ်ခေါ်လိုက်ပါရစေခင်ဗျဟုတ်